မောက်ဒီမှာဆိုလို့ရှိရင်မှာပြောင်းမှုလေးရှိတယ်ပြီးလို့ရှိရင်ဘဇူးခုတ်လေးရှိတယ်စတော်ဘယ်ရီကစတော်ဘယ်ရီတို့ cheese တို့ banana တို့ရှိတယ်ဒီထိတ်ပေါ်တက်သွားလို့ရှိရင်အမှဟိုတယ်ကြီးကတန်းစီနေတယ်ဒီလိုမြန်မာစစ်တယ်ဆိုတော့မြန်မာကိုကြည့်လို့လောက်လည်းမင်းလိုက်တော့အဲ့ဒါနဲ့ Miss Grand မြန်မာကိုကြည့်ရလို့ပြောတယ်အခုဒီဖုန်းထုတ်ပြီးရှာနေတယ်ပေါ့ဒီဘုသူပြမင်းကြီးဟောဒီမှာလာပြီအပြင်ကိုကြီးကလို့6ကလုံးညံတင်တာမဟုတ်ဘူးသူဟာတမျိုးလေးပဲရတာလေးရဟယ်လိုအားလုံးပဲမင်္ဂလာပါအမအခုရောက်နေတာပေါ့နော်ဒါလည်းညဈေးပေါ့နော်အခုမှဒီ9:54ပဲရှိသေးတယ်ဆိုတော့ဆိုင်နေအခုမှခင်းတုံးပဲရှိသေးတယ်ဒါပေမဲ့အထက်ထဲမှာဘာတွေရောင်းလဲဘာတွေရလဲပေါ့နော်ဈေးလေးတွေကဘယ်လိုလဲဆိုတာတော့မနေ့ကလိုက်ကြည့်ပြပါဦးမောင်လာလာစောသေးတော့အကင်းလေးကအခုမှသူဟိုဖြစ်တော့ခင်းတော့မကောင်းချင်းမောင်းဒီကောင်းချင်းမောင်းတော့မတို့ပြန်ကြရဝင်စားမယ်ကိုတစ်ခေါက်စားလဲတော်တော်လေးစားလို့ကောင်းတယ်မတို့စီမှာဆိုကောင်းချင်းပြန်မောင်းနေတူရဲပေါ့နော်မောင်းဒီမှာဆိုလို့ရှိရင်မှာပြောင်းမှုလေးရှိတယ်ပြီးလို့ရှိရင်ငါပြောပါလဲဘဇူးဖုတ်လေးတွေရှိတယ်ဒီ sausage ကတော့အရန်ကောင်းတစ်ခုကို1000နဲ့1000ဝယ်ပေးရတယ်ကိုတစ်ခေါက်မှစားရတော့ဒီမှာဆိုရင်တစ်ခု2000ပေးရမယ်တဲ့ဒီနေအများကြီးရှိတယ်ဒီမှာတော့ကင်းနေတော်တော်များတွေ့ရတယ်ဒီမှာအသီးလေးရှိနေသူတို့ကပြောင်းမှုဖုတ်တို့ပြီးလို့ရှိရင်အဲ့လိုမျိုးခောက်မှုခါမျိုးလေးတော်တော်များတယ်သူကြားလားခောက်မှုလာတာမသိဘူးဘဝချမ်းမှာတော့အဝတ်တွေရောင်းတာပြီးကြလို့ရှိရင်မတော့အိပ်ဘက်ချမ်းလဲသွားကြည့်လိုက်အောင်အခုမှတချို့ဆိုင်တွေကခင်းတော့သူတို့ညဘက်ရောက်လေးပို့ပြီးတော့လူစီလေးပေါ့နော်အခုက6နာရီပဲထိုးသေးတာဆိုတော့ဒီမှာ fish တွေရှိတယ် fish တွေက1000ဝယ်ဒီဘက်အတန်းကျတော့အသီးကြောက်တို့ strawberry ကြီးမြို့သီးတွေစတော့လှတယ်ဘာလို့ပို့လဲမသိဘူးရှယ်ရောင်းနေတာပွဲစီမှာဖေုံညွန့်နောက်ကရောက်ကဘာရွယ်လဲမသိဘူးဒီမှာလည်းတဲသီးတွေကိုအဲ့လိုမျိုးရောင်းတာနည်းရမဟုတ်ထုတ်ကြီးနေပထမမြန်မာနိုင်ငံစင်ခန်းနေမှတ်တာနောက်မှတဲသီးဟိုဘက်ချမ်းမှာဟိုတယ်ရကနေဆင်းလာပြီးတော့ဒီဘေးနားလေးကနေပြီးတော့ဒီမှာလေကားနဲ့ညာဈေးကိုဝင်လာရောမယ်ဟိုမှာလေကားမလားပြီးသွားတယ်တော့လောက်တာဟိုမှာလေကားဟုတ်တယ်ဒါဖောက်မဲ့ဒီလေးမလားမှားလိုက်တာကြည့်ဦးသူဘလိုရောင်းတာလဲရှယ်ပဲအဲ့ဒါကြီးမဟုတ်ဘူးကြောင်မှုဖုတ်ကစုဖုတ်ဒီဘက်ကပြင်းလာတယ်စမ်းဘယ်လောက်လဲမသိဘူးမေးကြည့်လိုက်အောင်ဒါတော်တော်စားကောင်းတယ်ဒီအမုတ်လေးနဲ့စားတာအခုက2000နဲ့ကိုရလည်းမှာ1000ခွဲ salty ဟော okay แล้วถ้วยแบบนี้မောင်စီယာပလာတာပုံစံမျိုးငါပြောသည်တို့ เฮ้ยเราดูติ้งมั้ยล่ะအသီးတွေစတော်ဘယ်ရီက strawberry တို့ cheese တို့ banana တို့ရှိတယ်အမတို့က cheese နဲ့မာလာတာ3000ပေးရတယ်ထိုင်ပြီးစားမယ်ထိုင်လို့ရတယ်ဆက်လာတယ်အမောက်ဝါလေး$9ကပိုကောင်းတယ်ဗျပုံမွေးတယ်ဒါကစားရယ်ငြုပ်သီးရယ်ပဲရှိတာ
အဲ့ဒါမှသူက story လို့တော့ပြောလိုက်တယ်ရပြီအကြီးပါမြန်တော့မြန်တယ်နော် ချိုးရပြီ ချိုးတယ်ဟာလား cheese နဲ့ဆိုတော့ပုံမှန်တိုင်းဆိုတော့မှဒါတွေသိမကြိုက်ဘူးပေါ့ဟို cheese နဲ့လည်းမေးကြည့်လိုက်ပူပူလေးနဲ့ချိုးပြီးတော့လက်တူးနဲ့လိုက်ဖက်တယ်မှုေးပြီးတော့ကောက်ပါလေနေမြထောက်ပတ်တုပ်လေးစားနေရသလိုပဲကောင်းတယ်သုံးကောင်းဆိုမစိုးကြတယ်လည်းပြောလို့ရတယ်ဒီထိတ်ပေါ်တက်သွားလို့ရှိရင်အမှဟိုတယ်တွေကတန်းစီနေရပဲဒီလေကားမှာလည်းလူတွေကအများကြီးပဲဘာတွေရောင်းလဲဆိုမှတက်ကြည့်လိုက်တယ်ကိုဘကလည်းအဲ့ဒါတွေပဲရောင်းတယ်နော်တန်းစီပြီးထိုင်စားနေကြတာပေါ်မှာကားလမ်းရှိသေးတယ်ဒါတွေပါပဲဒီမှာကအဖေနေရယ်ပြောက်မှုဖုတ်ရယ်ပြီးတော့ကောင်းချင်းမောင်းရယ်ပြီးလို့ရှိရင်အင်ကြီးအဝတ်စားတွေဒါတွေပဲရှိတာဖိုးရောရှိရယ်ဒါပေမဲ့တစ်ဆိုင်ပဲရှိတယ်အဲ့ဆိုင်ကလည်းပုံလေးမရှိတော့ဘောနော်ဘယ်လိုစားရမလဲမသိဘူးအဲ့တော့မမတက်ဘူး Google Translate နဲ့တော်တော်လေးကိုဝါကြတယ်ပေါ့နော်ခုနမတို့ဟိုဘက်ချမ်းကအစားအသောက်တွေပေါ့နော်ဒီဘက်ချမ်းကအင်ကြီးတွေနွေးရည်တွေများတော့တင်အောင်တော့လေဒီမှာအဲ့လိုမျိုးထိုးရတဲ့ဟာလေးရုပ်ကလေးတွေရောင်းတာများတယ်ဟောရုပ်ကလေးချစ်ချာလေးအုတ်ထုပ်ကလေးတွေရောအဲ့မှာစပိုင်ဒါမန်အုတ်ထုပ်ကလေးရှိတယ်ချစ်ချာလေးကြတော့တို့မှာစုံမဲပြပုံစံမျိုးစုံโอเคအဲ့ဆိုမတို့ကောင်းချင်းမောင်းလေးတွေဝယ်မယ်ဒီကောင်းချင်းမောင်းကတစ်ခုချင်းချင်းလည်းယူလို့ရတယ်အကောလုံးငါမြက်ဆက်လည်းယူလို့ရတယ်2000နော်2000တော့3000လားမသိဘူး2000ဝယ်လားမသိဘူးအဲ့ဒါလေးဒီနေ့စားမယ်အရောင်ပေါ်လိုက်ပြီးရတော့နည်းနည်းလေးတော့ကွယ်ဒါပေမဲ့မသိတာတော့သိပြီးတော့Oh really do you know Myanmar Miss Brandy မှာ Miss Brandy အော်မြန်မာချစ်တယ်ဆိုလို့မြန်မာကိုသိလို့လာလို့မေးလိုက်တော့အဲ့ဒါနဲ့ Miss Grand မြန်မာကိုသိတယ်လို့ပြောနေအခုသူဖုန်းထုတ်ပြီးသူရှာနေတယ်ပေါ့သူဘယ်သူပြမလဲမသိဘူး။အော်တက်တက်ဟာတက်တက်ကနေမြင်ကြည့်ရပဲဒီမှာလဲမဆုံး Okay yeah she is Miss Grand မြန်မာတက်တီ okay 30ကြာတာပေါ့မတူကဈေးနှုန်းလေးရတယ်30 30 15ဒါလေးနဲ့ရွေးရမှာဘန်းလေးပေးတယ်ဒီမှာခုနဝယ်ခဲ့တာအမျိုးအစုံဒီအပေါ်ရေလေးကအုံတို့ဒီဟာလေးကကျတော့အမောင်နှမ်းထောက်ပုံစံမျိုးလေးအမှုံလေးဩဒီမှာလာပြီအကင်းပုံချိုင်းလေးကိုတော့သူကကြော်တယ်၊ကွာလေးကသူတို့ကင်းတယ်မွေးတော့မွေးနေတာပဲသူတို့ spice တွေအဲ့ဒါနည်းနည်းလိုရဲလို့ခံစားရတယ်ဒါစိတ်ဝင်စားဆုံးအရာ
ဒီကဒါလေးကစားလို့ကောင်းတော့မယ်ကိုစီကလို့6တလုံးညံกินတာမဟုတ်သူဟာတမျိုးလေးပဲရတာလေးရအစာရင်စက်တဲ့ဖြစ်တဲ့လူမစားတာကောင်းမှတယ်နည်းနည်းလေးချင်းသလိုပဲဒီအကင်းကဘာအရသာလို့တာဘာလို့လဲခုမှသိပြီချိုရဲရဲနဲ့ပေါ်ရှူရှူကြီးသူတို့အချင်းတွေကလည်းချိုယိုကြီးနဲ့အချင်းနဲ့တိတ်မပေါ့အားကြောင့်လို့အချင်းနဲ့ပဲစားဒီတိုင်းပဲစားတကူလိုနေလို့ခံစားရတာအချိုတွေတော့မတုံရင်တိတ်ကောင်းပါပဲချိုချိုကြီးနဲ့ပေါ့ပေါ့ကြီးဆိုတော့လေဓာတ်ထဲမှာတော်တော်စားလို့စင်မပြေဘူးကိုကြီးမှဆိုအပြင်အနဲ့အမွေးလေးထဲမှာမဆလာပုံစံမျိုးလေတော်တော်ဘလို့နဲ့နေမပါအောင်ပါတဲ့နဲ့လည်းစိတ်ရှူရှင်တဲ့တမျိုးကြီးပဲโอเคအဲ့ဆိုလို့ရှိရင်အမတို့ဒီနေ့ဒါလည်းညစေဦးလဲလုပ်ပြီးပြီပေါ့နော်စားလဲစားပြီးသွားပြီဆိုတော့အမတို့ပြန်มาတော့မယ်အားလုံးပဲဆုံးဖြတ်တဲ့ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာလည်းပြန်တွေ့ပါမယ်